ချီလာစွာသောညီကူမောင်နှမပေါင်းတို့ယနေ့ဟာဝါရင်ဒုတိယသတင်းမဲ့ရဲ့ကြာသာပတင်းနေ့ဖြစ်ပါရယ်မိတ်ဆွေတို့ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေမြန်မာပြည်ကြီးလည်းမကြမင်းလင်းမြန်ငင်းချမ်း၍တရားမျှတသောနိုင်ငံတော်တည်ကြီးကိုစီလုံးညီညွတ်စွာဖြင့်အတူတူဝတည်ဆောက်နိုင်ကြပါစေလို့ဆန္ဒပြုဆုတောင်းပေးလိုက်ပါရယ်ညီကူမောင်နှမပေါင်းတို့စိန်ခဲကြောက်ခဲခက်ရတာထဲလူခဲခက်ရတာခက်တယ်ဆိုပြီးတော့ဆိုရိုးစကားတွေရှိပါရယ်စိန်ခဲကြောက်ခဲခက်ရတာဖော်မြူလာတွေရှိပါလိမ့်မယ်နောက်ပြီးထိုစိန်တွေကြောက်တွေကိုစစ်ဆေးနေရင်တန်းလန်းနေတော့အယောင်သွေးပြောင်းသွားတာမျိုးမရှိတတ်ပါဘူးဒါကြောင့်ဒီနေ့စစ်ဆေးပြီးလို့ရတဲ့အရည်သွေးရလက်ကမနှက်ပြန်တွေ့လဲအတူတူပဲဖြစ်နေပါလိမ့်မယ်ဒါပေမဲ့လူတွေမှာထိုးသွမဟုတ်ပါဘူးအခုရေမောနေရာကနေခဏနေငိုရင်လဲငိုသွားတတ်တယ်ငယ်ငယ်ကလိမ်မာပြီးတော့ကြီးတဲ့အခါစိုးရင်လည်းစိုးသွားနိုင်တယ်လို့ငယ်ငယ်ကစိုးပြီးတော့ကြီးတဲ့အခါလိမ်မာသွားတာတွေလည်းရှိတတ်ပါရဲ့အစာပိုင်းမှာတော့ကဖျားတရားမြဲတယ်လို့ရှိပြီးတော့နောက်ပိုင်းမှာဖျားတရားပော့သွားတာတွေလည်းရှိတတ်ပါရဲ့ဒီတယောက်နဲ့ကြာတော့ယူသားပြီးတော့နောက်တယောက်နဲ့ကြာတော့ဖောက်ပြန်သွားတာတွေလည်းရှိတတ်ပါရဲ့ဒါကြောင့်လူကဲခက်ရတာစိန်ကဲကြောက်ခဲတဲ့ပူခက်တယ်လို့ဆိုလိုကြခြင်းဖြစ်ပါရဲ့ဘာဖြစ်လို့အဒီလိုတွေဖြစ်နေရလဲဆိုတော့လူဆိုတာအတွင်းနှလုံးသားထဲမှာကြံစီထားတဲ့အတိုင်းပြုမှုတခြင်းပြောဆိုတခြင်းကြောင့်ဖြစ်ပါရဲ့အတွင်းနှလုံးသားထဲကအတွင်းနှလုံးသားကမတည်ငြိမ်ပါဘူးတဲ့တချို့တွေကကြာတော့ဟန်ဆောင်တတ်ကြတယ်ဒါပေမဲ့ထိုဟန်ဆောင်သူတွေကခဏတာပါပဲဥပမာဟန်ဆောင်သဘောကောင်းပြတဲ့သူတွေထိုသူတွေဟာခဏတာပဲသဘောကောင်းနိုင်မှာပါမကြမီပါပဲသူနှလုံးသားထဲကရှိတဲ့အတိုင်းပဲထုတ်ဖော်ပြီးတော့ဇာတိပြလာပါလိမ့်မယ်ညီကူမောင်နှမအပေါင်းတို့ယနေ့ဖတ်ရှုရတဲ့ပထမကျမ်းစာဖြစ်သောဂျေရမိနဂတိကျမ်းမှာစိန်နှလုံးသည်ခတ်သိမ်းသောအရာတို့ထဲဆင်းလဲတတ်၏အလွန်ယိုယွင်းသောသဘောရှိ၏စိန်နှလုံးသဘောကိုအဘယ်သူသိနိုင်သနည်းဆိုပြီးတော့ဂျေရမိနဂတိကျမ်းအခန်းကြီးဆက်ခွန်အငယ်9မှာတွေ့ရှိရပါတယ်ထို့သောစိန်နှလုံးကဆင်းလဲဖောက်ပြန်တတ်ခြင်းကြောင့်ပဲလူတွေဇာရိတ္တဖောက်ပြန်ခြင်းတွေနိုင်တဲ့စီးနင်းအတိုင်းကျင်းမှုတွေစစ်ပွဲဖော်ဆောင်မှုတွေမတရားသိမ့်ပိုက်ခြင်းတွေတော့ထိုးရာတွေဖြစ်ပေါ်လာခြင်းဖြစ်ပါရဲ့တချို့သောသူတွေကဒီလောကီဘဝကတင်ကပါထာဝရမဟုတ်ဘူးဆိုတာမခွဲခြားနိုင်ပေလောဘရင်မဲ့စောတွေရန်လိုမှုတွေကြောင့်တော့ကိုယ့်ရဲ့ကောင်းကျိုးကိုယ့်ရဲ့အတ္တတစ်ခုကိုပဲကြည့်ပြီးတော့မှသူတစ်ပါးတွေပေါ်မှာကောက်ကျစ်ယုံမာနေတတ်ကြပါရဲ့ထိုသူသောသူတွေကိုဘုရားသခင်ကစီရင်မဲ့အကြောင်းကိုလည်းကျမ်းစာမှာဖော်ပြထားပါရဲ့ငါထာဝရဘုရားသည်လူသီးသီးတို့အားမိမိတို့အကျင့်တိုင်းမိမိတို့ခံတိုက်သောအကျိုးအပြစ်ကိုပေးခြင်းကအတွင်းစိန်လုံးကိုစစ်ဆက်စွာစစ်ကြောတော်မူမည်ဆိုပြီးတော့တွေးရှိရပါရဲ့လူကိုကိုးစားပြီးတော့မှလူတတ္တဝါကိုအမိပြုကနှလုံးသားထဲမှဘုရားသခင်ကိုထုတ်ပယ်ထားတဲ့သူတွေဟာတရားစီရင်ခြင်းနဲ့မှလောင်မြိုက်ပျက်စီးကြရပြီးတော့ဘုရားသခင်ကိုကိုးစားတဲ့သူများကကြတော့တရားစီရင်ခြင်းတွေမှာထာဝရဘုရားရဲ့ကောင်းကြီးမင်္ဂလာတော်ကိုခံစားရမယ့်အကြောင်းကိုလည်းကျမ်းစာမှာဖော်ပြထားပါရဲ့နှလုံးသားထဲကနေဘုရားသခင်ကိုထုတ်ပယ်ထားတဲ့သူတွေဆိုတာနှလုံးသားထဲကနေချစ်ချင်းမြတ်တာထုတ်ပယ်ထားတဲ့သူတွေပါပဲယနေ့ဧဝံဂေလိကျမ်းစာမှာဖတ်ရှုရတဲ့တထေးကြီးနဲ့လာဇရုရဲ့အကြောင်းထဲမှာတထေးကြီးကချမ်းသာလွန်းလို့ငရဲကျသွားတာမဟုတ်တလို့လာဇရုကလည်းဆင်းရဲလွန်းလို့တက်တဲ့နဲ့ကောင်းငင်နိုင်ငံမှာအာဗြဟံရဲ့ရှင်ဝင်ကိုရောက်ရှိသွားတာမျိုးမဟုတ်ပါဘူးတထေးကြီးဟာစည်းစိမ်ငွေကြီးချမ်းသာပေမဲ့စေတနာမြစ်တာဆင်းရဲနေတယ်ခေါင်းပါနေတယ်ဒါကြောင့်သူ့မှာစားတောက်စရာအလျံပဲတွေမကပါဘူးအများကြီးပိုးရှံနေတာတောင်းတဲ့ထိုကဲသူရှိနေတာတောင်းဆင်းရဲသားလာစုကိုငတ်ပြက်တည်တဲ့အထိအတနာမဲ့လစ်လျူရှုခဲ့ပါရဲ့ထို့သောချစ်ချင်းမြတ်တာခေါင်းပါခြင်းကြောင့်တထေးကြီးဟာအမတန်ပူလောင်တဲ့ငရဲသို့ကျသွားရခြင်းဖြစ်တယ်။ဘလောက်ထိပူလောင်လဲဆိုရင်လာဇရုရဲ့လက်ချောင်းများကိုရေမှာနှိပ်ပြီးတော့သူ့ရဲ့ရှာကိုအေးစေခြင်းကလာဇရုကိုသူ့ထံသို့ဆင်လွတ်ပေးပါလို့တောင်းဆိုထားတဲ့အထီးကိုပူလောင်ပါတယ်။လာဇရုကြတော့ဆင်းရဲပေမဲ့ခိုးစားတယ်လို့ဖော်ပြမထားဘူး။အတနာခံတောင်းစားတယ်လို့ပဲဖော်ပြထားပါတယ်။ယူဒာစွာနဲ့တောင်းစားတဲ့သူကိုလောကီလူသားတထင်းကြီးကမတနာပေမဲ့
ဖယားသခင်ကတနာပြီးတော့ကောင်းကင်ဒုက္ခချမ်းသာကိုချီးမြှင့်ပေးလိုက်ပါれဒီချက်လေးကနေဘာသင်ခန်းစာပေးနေလဲဆိုတော့ယူသားပါဒုစရိုက်ကိုရှောင်ပါလို့ပြောနေရရောက်သူလူယူသားစွာလောကိုင်းစားတော့လူမချမ်းသာပဲဒုက္ခဆင်းရဲခံရင်ခံရပါစေတို့ဒုက္ခဆင်းရဲခံရခြင်းတွေကောင်းကင်နိုင်ငံမှာအကျိုးမရုပ်เสียဘူးထို့ယူသားချင်းတွေအကျိုးမရုပ်เสียဘူးလို့သင်ခန်းစာပေးနေတယ်လို့ခံစားမိပါれဒါကြောင့်ချစ်တော်ညီကောင်မောင်ပေါင်းတို့ဤချမ်းချက်ကငွေမဲ့သောဖာရိစေဥတွေကိုတွင်တင်ဆုံးမထားခဲ့တာဖြစ်ပေမဲ့တင်တို့ကျွန်တို့ကိုလည်းဥစ္စာစည်းစိမ်ရွှေငွေယာရုအာနာခွင့်ရတွင်နဲ့ငရေမရောက်ပါစေနဲ့လို့သတိပေးနေသလိုဒုက္ခရောက်နေတဲ့သူတွေမတရားဖိနှိပ်ခံနေရတဲ့သူတွေထိုသူတွေကိုလည်းလစ်လျူရှုမထားပါလစ်လျူရှုမထားပါနဲ့လို့သတိပေးဆုံးမနေတယ်လို့ခံယူပြီးတော့နှလုံးသားထဲမှာဖျားထည့်ထားသောနှလုံးသားပိုင်ရှင်များဖြစ်နေအောင်ကြိုးစားရင်လိုအပ်သောကြီးစုများဆက်လက်တောင်းခံသွားကြပါစို့